အေဘရုအပီးပေါင်းမြည်တဲ့6မွေပါရင်ညံပြီးတဝမ်းပေးမတန်ရမသိငိမ့်ချမ်းကြလိုက်ငွေပကြီးချေငွေပကြီးငွေပကြီးငွေပြန်ကျင်တာမပြောနဲ့တော့ဘိုက်စိတ်သွားတာပြန်ကျင်တော့ကွာဘယ်လိုပြောမလားဘယ်လိုပြန်လို့မမရပဲလုံးပေးမင်္ဂလာပါဒေါင်းမြန်မာရှယ်အင်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ channel ဟာဆိုရင်နေ့စဉ်နေ့တိုင်းတန်းစုတန်းကောနိုင်ငံတော်မှာထပ်ဆောင်ပြီးတယ်ပြင်ဆင်ယူတယ်ပြင်ဆင်ပြီးတဲ့အခါကျမှမိမိတဘောဆန္ဒလျောက်ဒါပါတီဝင်နဲ့နေထားပါပဲဆိုတော့ဒီနေထားကိုပြည်သူတွေအားလုံးကသိရှိပြီးတော့လက်ခံပြီးတော့ခုနကတော့ကျွန်တော်မေးတယ်လို့ပေါ့2010ကနေ15အထိမှာအားကောင်းခဲ့ကြပြီလေအကြောင်းမျိုးကြောင့်ဆိုပြီးကျွန်တော်ပြောခဲ့တယ်လေဆိုတော့အကြောင်းမျိုးကြောင့်ကျွန်တော်တို့တွေးခွဲခံရတဲ့အခါမှာတမတော်မှာအမြင်မချနေမှုတွေရှိနေတဲ့အခါကျတော့ပြည်သူလူထုဆိုတာတော့လေဒါကတော့လုံးပေးမင်္ဂလာပါဒေါင်းမြန်မာရှယ်အင်ကနေကြိုဆို